ปูสวยตรงเลียเสดอาบิสยงตีสาวโพซีมังเกจูพิมยองนันจวนลีลายีด้วยรัชามยามานันไงสุยาจ้าจะวัดตุนิมูยายุไลบิลูซึ่งกองสีเลียเสวันนี้ฐานะก็ทบยันไลบาร์เลยทีซีมังเกงะยามานันไงด้วยกาลาสีเลียเสดอาทุลุปีในมาพิบีอปูสวยตรงเลียเสดอาบิสยงซีมังเกงตีสาวมาพิเดลูสัวบาร์เลยမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ဘော်ရေးမျိုးတော်အဖြစ်သတ်မှတ်ထားတဲ့ရန်ကုန်မြို့အပါအဝင်တိုင်းနယ်ပြည်နယ်တွေမှာလည်းလျှက်စစ်မီပြတ်တောက်မှုတွေပိုဆိုးလာတာလည်းဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံလျှက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတောင်ဟန်ကလည်းလျှက်စစ်တပ်အားလိုအပ်ချက်ပြည့်မီအောင်မပေးနိုင်သေးတဲ့အတွက်အချိန်ပိုင်းသာပေးဝေနိုင်မယ့်အကြောင်းပြောပြထားသေးပါတယ်ဒါကိုကြည့်မယ်ဆိုရင်စစ်ကောင်စီအနေနဲ့သူတို့လက်ထက်မှာပြပအကျွေးတွေဆက်ပြီးတိုင်းပြည်ကြီးပြန်လဲတွတ်တက်နေပါပြီလို့ဘယ်လောက်ပြောပြောလက်တွေမှာတော့တိုင်းပြည်ပုံမှန်မီးလင်းမှုတော့အဖြစ်ရှိအောင်မလုပ်နိုင်ဘူးဆိုတာပေါ်လွင်နေတယ်လို့အမည်မဖော်လိုသူ CDM မျက်စစ်စွန့်ရင်နဲ့ဝန်ကြီးဌာနအရာရှိတဦးကအရာဝတီတိုင်းကိုပြောပါတယ်